ခင်မီကြီးငင်ပြတ်သားသောအတန်အတွက်ဒီကြောငုံစီများစတေးဟုံးကကအခက်ခဲဆုံးပေါ့လေလို့ပြောရမယ်အရင်တော့ဆိုရင်အမတကယ်တော့အမတယောက်တည်းနေရမှာမဟုတ်ဘူးအဲ့လိုပေါ့အဖွားလည်းရှိရင်ညီမလည်းရှိရင်အထိုးရီလည်းရှိရင်အခုကဒီစတေးဟုံးကကမှလို့အမတယောက်တည်းဖြစ်သွားတာသူအကုန်လုံးကသွားတဲ့နေရာတွေမှာကိုယ်စီလည်းလာလို့မရကိုယ်လည်းသူတို့စီသွားလို့မရအဲ့လိုအခြေအနေမျိုးလို့တယောက်တည်းဖြစ်သွားတာပေါ့နော်ဘွားကအရင်ရောအကောင်းကြီးမဟုတ်ဘူးဒါပေမဲ့လည်းသွားလာနိုင်တယ်ပေါ့နော်သွားလာနိုင်လို့ပဲသူကမော်လမြိုင်ကိုခဏသွားတာဘွားမော်လမြိုင်မှာလော့ကဒေါင်းဖြစ်သွားတယ်လေမော်လမြိုင်နဲ့ရန်ကုန်ကလည်းသွားလို့လာလို့မကြဘူးသူကနအလေသွားနေရုံမျိုးဖြစ်သွားတာအဲ့လိုစာရီဖတ်တယ်မာစာရီအခုနောက်ပိုင်းကဒီဖုန်းထဲကနေပဲပေါ့နော်ပို့ပြီးတော့အဲ့ဒီဒေါင်းပြီးတော့ပေါ့ဖုန်းထဲမှာဝိထုတွေပါတယ်အကုန်လုံးဝိထုတွေလို့ပါတော့အဲ့ဒါကြီးအကုန်လုံးလဲဖုန်းထဲမှာပဲဖတ်တယ်ဒါစကားကြီးလည်းဖုန်းထဲပဲကြည့်ဖြစ်တာမြင်ပါတယ်အိမ်ရှိကန်တော့ဒီ living room မှာတော့မာအိတ်မထိုင်ဖြစ်ဘူးအရင်ကအဖေရှိရုံကသာဒီ living room က TV ကဟိုလှောက်ရှားတက်ဝင်နေရလေအဖေလည်းမရှိဘူးဆိုတော့မတော်ရလူငယ်ရတဲ့အတိုင်းပဲလေခုကဖုန်းနဲ့ပဲအကုန်လုံးကြည့်ကြတာဖုန်းနဲ့ပဲစကားကြည့်လေမဖုန်းနဲ့ပဲကြည့်တာအဲ့ရ TV ကဖုန်းတက်နေအဖေမရှိရော်ရဲကအဲ့ရ TV ကဖုန်းတက်နေခုကလည်းလူပေါ့နော်ဒီ lot တွေမှာရှိရဲလို့နောက်ပြီးတော့ဒီအဲ့လိုမျိုးလေးပေါ့အဲ့လိုစာပေလေးနဲ့ပါနောက်ပြန်လိုင်းလိုင်းဟိုနည်းနည်းစနေလို့အဲ့လိုမျိုးလေးပေါ့နော်ဒါကတော့ကိုယ့်အတွက်စိတ်ခွာဖြစ်စေတဲ့ဟာမျိုးလေးပေါ့အဲ့လိုမျိုးလေးဆိုဖတ်ဖြစ်တယ်နောက်ကြပြားလေးလည်းဖတ်ဖြစ်တယ်ကြပြားလေးတွေဆိုလည်းအကုန်ဟိုကိုစစ်ငိမ့်ပေါ့နော်သူတို့ကြပြားလေးတွေဖတ်ဖြစ်တယ်အများကြီးပါပဲမဖတ်ဖြစ်တာအကုန်လုံးပေါ့နော်အမရဲ့ဒီဝေါ်မှာဆိုလည်းအများကြီးပဲ Facebook ဝေါ်မှာဆိုရင်လည်းအစပရိုက်ဟိုပေါ့နော်ဟိုbirthday wish လေးလောက်ကြရတယ်။တကယ်ချင်းတွေကလည်း surprise တွေလုပ်ပေးတယ်။တကယ်ချင်းတွေကြောင့်လည်းတော်တော်ပျော်ရပါတယ်။မချစ်မဖဲနေပေါ့နော်။ဟိုဒီလို stay home ကာလမှာကို့ကိုဒီလိုမျိုးတစ်ခုတစ်ခါဘာပဲဖြစ်ဖြစ်တခြားအောင်ကို့စီကိုကိတ်ပုံလေးပို့ပေးတယ်ဆိုတာလည်းဒါသူတို့ရဲ့ဘုံမြတာလည်းမသိဘူးပေါ့နော်။ဒါတကယ်ချင်းတွေရဲ့အချစ်ချင်းမြတာဆိုတာလည်းဒါပြောကို့အမိပေါ့ခုနပြောသလိုပေါ့ကို့စိတ်ထဲကတမျိုးကြီးဖြစ်သွားတယ်။သူတည်ဆုံးနေနော်။ဟိုသူ့ရဲ့ဒီကို့မွေးရဲ့အချိန်တိကျလေးကိုသူကသတိတရားလေးနဲ့ဆက်လာအဲ့လိုမျိုးအရာရောနောက်ပြီးတော့အကုန်လုံးပေါ့ပရိသတ်တွေဆိုလည်းအများကြီးပဲအဲ့လိုမျိုးကိုယ်ကိုဗတ်ဒေးဝစ်ရှိလောက်ကြတယ်ပဲအရင်ငယ်ပျော်ပါတယ်ရန်လေးကျေးဇူးတင်ပါတယ်